ဒီရာဒီအချိန်အခါလေးဟာမိတ်ဆွေနဲ့ကျွန်ုပ်ဖယားသားသမီးဖြစ်နိုင်ဖို့ရန်အတွက်ဖယားကလူစားကြီးကိုခံယူပြီးကယ်တင်ခြင်းအမှုကိုမိတ်ဆွေနဲ့ကျွန်ုပ်အတွက်ပြုလုပ်ခဲ့တဲ့အချိန်အခါလေးပဲဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာထဲမှာခရစ်တော်မွေးဖွားရာသည့်အကြောင်းဇက်ကိုကြည့်တဲ့အခါမှာတိတ်ကိုထူးခြားတဲ့တနေရာအချက်တစ်ချက်ကိုတွေ့ရပါတယ်။အဲဒါကတော့ပညာရှိများဟာကလေးငယ်ကိုတွားဖူးမြော်တယ်ဆိုတဲ့အခန်းလေးပဲဖြစ်ပါတယ်။ကျွန်တော်တို့ပညာရှိများရဲ့အရက်အမောင်ပညာရှိများရဲ့အသားအယောင်ပညာရှိများရဲ့နာမည်တွေကိုကျမ်းစာကနေဖော်ပြထားခြင်းမရှိပါဘူး။ဘာကြောင့်များပညာရှိများကိုကျမ်းစာကနေနာမည်ဥယျာဉ်မဖော်ပြပါသလဲတချို့ကျမ်းသက်ပုဂ္ဂိုလ်တွေကပညာရှိဟာ၃ယောက်ဖြစ်တယ်လို့ပြောကြပါတယ်အကြောင်းမှာကတော့ဒီလက်ဆောင်၃မျိုးကြောင့်ဖြစ်မယ်လို့ထင်ပါတယ်တချို့ကျမ်းသက်ပုဂ္ဂိုလ်တွေကပညာရှိဟာ၄ယောက်ဖြစ်တယ်လို့ပြောကြပါတယ်ဘာဖြစ်လို့လဲဆိုတော့ကဘာအရရက်ကနေပြီးမှတူးစီအရက်၄မျက်နှာကနေကိုစားပြုပညာရှိများဖြစ်ကြတယ်လို့ခန့်မှန်းပြောဆိုကြပါတယ်တကယ်တမ်းကျတော့ကျမ်းစာကတသက်မဲ့ကိုဒီပညာရှိများရဲ့နာမည်ကိုမဖော်ပြသလိုအသက်အရွယ်ကိုမဖော်ပြသလိုအသားအရောင်ကိုမဖော်ပြရတဲ့အကြောင်းရင်းကဒီပညာရှိတွေဟာမိတ်ဆွေလည်းဖြစ်နိုင်တယ်လို့ဒီပညာရှိဟာကျွန်တော်လည်းဖြစ်နိုင်ပါတယ်ဒီကနေ့ဒီကဘာမှာလူသားပေါင်းမြောက်များစွာပညာရှိများလို့ပဲမိမိကိုဖန်ဆင်းတဲ့ဖရာသခင်ကလေးငယ်ကိုမွေးဖွားခြင်းကိုလိုက်ရှာနေတဲ့လူသားများဖြစ်ကြပါတယ်ဒါပေမဲ့ကျွန်တော်တို့လူသားပေါင်းမြောက်များစွာဘဝမှာမိမိကိုဖန်ဆင်းတဲ့ဖရာကိုရှာရင်နဲ့ဘဝအသက်တာအကုန်ဆုံးသွားတာမတွေ့သွားတဲ့သူမြောက်များကြီးဖြစ်ပါတယ်တကယ်တမ်းကျတော့ကလေးဟာမွေးဖွားခဲ့ပြီးပါပြီတကယ်တမ်းကျတော့ကယ်တင်ခြင်းအမှုကိုလည်းပြုပြီးခဲ့ပါပြီတကယ်တမ်းလိုအပ်တာကထိုမွေးဖွားခဲ့တဲ့ကလေးနဲ့မိမိအတွက်လုပ်သွားတဲ့ကယ်တင်ခြင်းကိုယုံကြည်ခြင်းတက်တက်ဖြင့်ထိုကလေးကိုကျွန်တော်တို့ဖူးမြော်ရမှာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီကဘာမှာမိတ်ဆွေနဲ့ကျွန်တော်တို့ခရီးသွားနေရင်းနဲ့ကလေးငယ်ကိုမတွေ့သွားတော့ပညာရှိမဟုတ်ဘဲနဲ့ကျမ်းစာကပညာရှိတွေလိုပဲထိုကလေးကိုတကယ်ပဲဖူးမြော်စီးပူးခွင့်ရတော့လူသားများဖြစ်ပါစေလို့ဒီကနေ့လက်ဆောင်နှုတ်ခွန်းဆက်သရခြင်းဖြစ်ပါတယ်အားလုံးအပေါ်မှာဘုရားသခင်ကောင်းချီးပေး